ရှင်ရင်းလုံးမဲ့သင်္ကန်းစားကတော့ Microsoft Office Excel မှာရှိတဲ့ data validation ကြောင့်ဖြစ်ပါတယ်။ပထမဆုံးကျွန်တော် Microsoft Office Excel ကိုဖွင့်လိုက်ပါပြီ။အာကျွန်တော်ဟိုဒီနေရာကျွန်တော်အရှင်းပြခဲ့ပြီးတဲ့ data validation ကြောင့်ပဲကျွန်တော် selection ပြပေးသွားမှာဖြစ်ပါတယ်။ဒီဟိုဒီနေရာ decimal ဒီ data validation တက်ကဒီ decimal ကြောင့်လေးပဲဖြစ်ပါတယ်။ဒီပထမဆုံးကျွန်တော်တို့ကကိုဒီ validity test ရှင်တဲ့ area လေးကိုဆက်လိုက်မှလိုက်ပါ။ ပြီးတော့ဆိုရင်ကျွန်တော်လေးအတတ validation test ထားတဲ့ area လေးကိုကျွန်တော် color လေးနဲ့ပထမဆုံးဟိုဖော်ပြပြီးဆက်လိုက်မှလည်းအကြောင်းလေးထည့်ပြီးတော့ဖော်ပြပြီးမှပြောတယ်ပထမဆုံးကျွန်တော် validation area ကိုဆက်လိုက်မှလိုက်ပါပြီ။ပြီးရင် home data group မှာတက်တဲ့က data တက်တဲ့က data validation ကိုနေလိုက်ပါအစီအမကျွန်တော်တို့ကဒီ decimal whole number ကိုအရင်ကတင်ကားစားတယ်မှာကျွန်တော်ရှင်းပြပြပါပြီ decimal place ကိုရေးလိုက်ပါ decimal တင်မှာ between ရှိပါတယ် between ဆိုတာမိမိတာမဏနာမှာ9ရက်တန်ဖိုးဟိုရက်ခွဲပြတဲ့တန်ဖိုးဖြစ်ပါတယ် non between ဆိုတာမိမိတာမဏနာနာမှာတန်ဖိုးဒီကွာလွဲပြီးတော့ channel တန်ဖိုးအလုံးကိုနာမတန်ဖိုးအလုံးကိုရက်ခွဲပြပါတယ် equal to ဆိုတာမိမိတာမဏနာနာမှာတန်ဖိုးနဲ့တူညီတဲ့တန်ဖိုးလေးကိုသာရက်ထုတ်ခဲ့ပြပါတယ် non between ဆိုတာမိမိတာမဏနာနာမှာတန်ဖိုးလွဲပြီးတော့ channel တန်ဖိုးကိုရက်ထုတ်ခဲ့ပြတော့ပြပါတယ်ဒီ data မိမိတာမဏနာနာပတ်တာဝတ်တဲ့ကြီးတဲ့တန်ဖိုးလေးလေးကိုအာဒသမပါလိုက်ကဏ္ဍလေးကိုရက်ခွဲပြတဲ့တန်ဖိုးပဲပြပါတယ် less than ဆိုတာမိမိတာမဏနာနဲ့နာမတာဖို့ရတဲ့ဒသမကိကဏ္ဍပါတဲ့ဟာတို့နာပါ KB တန်ဖိုးတွေကိုအခုလိုရက်ထုတ်ခဲ့ပြတဲ့ဟာပြပြပါတယ် data တန်းဆိုတာမိမိတာမဏနာနဲ့နာပေါ်တာဖို့တဲ့ကြီးတဲ့ဟာသမုံကြီးတဲ့တန်ဖိုးလေးကိုရက်ထုတ်ခဲ့ပြပါတာပြပါတယ် less than or equal to ဆိုတာမိမိတာမဏနာနဲ့နာပေါ်တဲ့ငယ်တဲ့ဟာသမုံကြီးတဲ့တန်ဖိုးလေးကိုရက်ထုတ်ခဲ့ပြပါတယ်အဲ decimal ဆိုတဲ့တန်ဖိုးကဒီ KB ကဏ္ဍတန်ဖိုးလေးကိုရက်ထက်ခွဲရက်တိအပြင်ဒသမကိကဏ္ဍပါတဲ့ကဏ္ဍပါတန်ဖိုးလေးတွေရက်ထက်ခွဲပြတဲ့အာပြတဲ့အကြာရလေးရက်ထက်ခွဲပြတဲ့ဟာပဲဖြစ်ပါတယ်ဒါဆိုရင် decimal လေးကိုရေးလိုက်ပါအတိအမှကျွန်တော်က between ကိုရေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်က decimal ရန်တရားဒသမ5ဆိုတဲ့ဒါဆိုနဲ့ဒါသမ5ကြာတော့ရှိတဲ့နာမတာဖိုးလေးကိုရက်ထုတ်ခဲ့ပြုတော့အာပြုဖို့တော့ကျွန်တော်ကနာမတာဖိုးလေးရက်ထည့်လိုက်ပါပြီ။ OK ကိုပြည့်လိုက်ပါမယ်။ဒါဆိုရင်ဒီကမှကျွန်တော်တစ်ဆက်ထည့်လိုက်ပါပြီ။အဲတရားထည့်လိုက်ပါပြီ။တစ်ဆက်ဒါသမ5ရက်လို့ရပါတယ်။တရားဒါသမ5ရက်လို့ပါတယ်။ရက်လို့ရပါတယ်။တရားဒါသမကျွန်တော်က7ဒါရက်လို့မရပါဘူး။တရားဒါသမကောင်းတော့ရေနိုးရပါဘူးတစ္ဆာဒသမ9ရှေ့ရလို့ဒါကတစ္ဆာငယ်တဲ့တန်ဖိုးလေးရေလို့ရပါတယ်အဲကျွန်တော်ကတရားဒသမ4ဒါလည်းရေလို့ရပါတယ်ဒါဆိုရင်တစ္ဆာရေလို့ရပါတယ်30ရေလို့ရပါတယ်90ရေလို့ရပါတယ်ကျွန်တော်တို့က9ဒသမ9ဒါမရပါဘူးအဲကျွန်တော်တို့ကဒါဆိုရင်94ဒသမဒီကျွန်တော်က KB တန်ဖိုးလေးရက်ခွဲလို့ရရတဲ့အပြင်ဒသမကိကဏ္ဍပါတဲ့တန်ဖိုးလေးလေးရက်ခွဲလို့ရပါတယ်။ဒါဆိုရင်ကျန်တဲ့တန်ဖိုးလေးရကျန်တဲ့နေရာမှာဒီ color data validation မထည့်တဲ့ area လေးမှာကျွန်တော်ရက်ချင်တဲ့တန်ဖိုးလေးကိုကိုလိုရက်ထည့်ခွဲရနိုင်ပါတယ်။အခုကျွန်တော်ဒီဟို data တဲ့က data validation ဆိုတဲ့အဓိကမှာဒီ decimal ဆိုတဲ့ကျောင်းရလေးကိုကျွန်တော်ရှင်းပြပြီးဖြစ်ပါတယ်ကျွန်တော်အခုရှင်းပြပေးတဲ့တင်ခန်းစာအလုပ်ကိုနားလည်မလို့ထင်ပါတယ်ပါတော့ကျွန်တော်ကျေးဇူးတင်ပါတယ်